အနောက်ထာမင်းကြီးမြင်းကုန်းကိုဆက်ရောက်တဲ့အခါမှာတော့တောင်တွင်းမင်းဟာကောင်းမွန်စွာစီးကြိုပါတယ် AR မြင်းရဲ့မြင့်တက်တက်ဖြစ်တဲ့ရင်းချောင်းစီးစင်းရာရင်းလွင်မြင်ဒေသဟာမြေဩဇာကောင်းမွန်ပြီးကောက်ပဲသည့်နယ်လွန်စွာဖွံ့ဖြိုးပါတယ်ရင်းနယ်ပယ်ကိုတောင်တွင်းမင်းကအုပ်ချုပ်ပါတယ်မြင်းကုန်းဟာဒီဒေသရဲ့စိတ်ကမ်းမြို့ဖြစ်ပါတယ်တောင်တွင်းမင်းဟာမိမိနဲ့ဂုံရီတန်းသူဖြစ်တဲ့ကျန်စစ်သားကဲ့သို့ထိလိုက်မင်းပင်လျင်ပြည်တော်စုမြန်မာနိုင်ငံတော်ကြီးကိုစီးအောင်ရန်ကြိုးပမ်းနေတဲ့အနော်ထာဘင်းရဲ့လုပ်ငန်းမှာစေရောကိုပါအမှုတော်ထမ်းနေတာကိုစင်ញံသုံးသက်ပါလေအနော်ထာဘင်းရဲ့ဖောင်တော်ဘကိုတက်ရောက်ခါစားတဲ့အခါသူ့နောက်မှာတောက်ပစွာဝတ်ဆင်ထားတဲ့မင်းလူလင်း9ယောက်တယောက်မှာရွှေလင်မန်းငွေလင်မန်းတစ်ချက်စီခြင်ထားပါလေရွှေလင်မန်း9ချက်ထဲမှာအဖိုးတိုက်ဖိုးတဲ့ယန္တနာများ၎င်းတို့အားဘင်းအနော်ထာကိုဆက်သပြီးတဲ့အခါတောင်နှင်းမင်းကဤလက်ဆောင်ပဏာများဆက်သရခြင်းဟာဘာမှအရေးမဟုတ်ပါမိမိအသက်စည်းစိမ်ကိုအံ့နှင်းပြီးဘုရင်တစ္ဆာတော်ကိုခံကျင်းတာလျင်ဗဒနာဖြစ်ပါကြောင်းလျှောက်တင်ပါတယ်။အဲဒီနောက်မှာတောင်တွင်းမင်းဟာသူ့အုပ်ချုပ်ရတဲ့နေပေဒေသအကြောင်းကိုပြောပြရာကနေရှေးနှစ်ပေါင်း800လောက်ခန့်ကတည်ရှိခဲ့မှုတဲ့ဘေဒနုမြို့အကြောင်းကိုလျှောက်တင်ပါတယ်။ဘေဒနုမြို့တော်ဟာလွန်စွာကြီးကျယ်ခဲ့ပါတယ်။အနောက်ကိုလာသောအေယာဝတီမြို့အရှေ့ကိုလာသောကုန်းမြင့်လွင်မြင့်ဤနေပေတဝိုက်မှာချောင်းမြောင်းအင်းအိမ်တို့နဲ့ပြီးပြီးမြေဩဇာကောင်းမွန်လျက်ကောက်ပဲသီနံတို့လွန်စွာဖွံ့ဖြိုးကြွယ်ဝလာပါတယ်။မြို့တော်ကြီးစီမင်းတရားရာနဲ့မြဝေးလံနဲ့တိုင်းတော်သားတို့ကလာကြကုန်တဲ့ကုန်းသေးတွေသာသနာပြုပုဂ္ဂိုလ်တွေဒေသန္တရခီးသည်တွေလည်းမပြတ်မလတ်ရှိကြပါတယ်သူတို့ဟာအနောက်ဘက်ပင်လယ်ကနေလာရကြပြီး AOD မြေရိုးကိုစံတက်ခဲ့ကြပြီးတဲ့နောက်ဗေဒနုမြို့ကိုရောက်တဲ့အခါအဲ့ဒီကနေတဆင့်ကုန်းချောင်းခီးနဲ့ဟန်မင်းဆက်တို့အုပ်စုရာဂန္ဓလရစ်ပြည်ကြီးကိုသွားရကြပါတယ်စင်စစ်အဲ့ဒီအခါကဗေဒနုမြို့တော်ဟာအိန္ဒိယပြည်နဲ့တရုတ်ပြည်ကူးတန်းရာအချက်အချာမြို့တော်ကြီးဖြစ်ခဲ့ပါတယ်အဲ့ဒီလိုဗေဒနုမြို့ကိုခီးတော်စခန်းပြုပြီးအိန္ဒိယပြည်နဲ့တရုတ်ပြည်ကူးတန်းခြင်းဟာလွန်စွာဝေးလံနဲ့များစွာအန္တရာယ်ထူပြောတဲ့ပင်လယ်ရေကြောင်းခီးရှည်ကြီးကနေတက်သွားစေပါတယ်။အဲဒီလိုအိန္ဒိယပြည်ကစ္စနမြဝန်းဒေသကကုန်တယ်များဟာဗေဒနုမြို့ကိုခီးထောက်ပြီးဂန္ဓလရစ်ပြည်ကြီးကိုကူးတန်းခဲ့တာဟာအထောက်အထားအခိုင်အမာရှိပါတယ်။မြမပြည်တောင်ပိုင်းပင်လယ်ကမ်းဒေသမှာရက်ခါတို့ထကြွတောင်းချမ်းပြီးရင်းခီးတွေကိုလူရဲ့ဖြက်စီတက်ဖြတ်ကြတော့မှဗေဒနုနဲ့အိန္ဒိယပြည်အဆက်အသွယ်ပြတ်သွားပါတယ်။ဒီအကြောင်းကိုကြားရတဲ့အနော်ထားလွန်စွာစိတ်ဝင်စားလာပါတယ်။ဤမြမင်းစီမဒေသနဲ့အဆက်အသွယ်ရှိခဲ့ပါလေ။ဂေါတမဗုဒ္ဓရဲ့တရားတော်များမကြံငယ်ဘူးလားလို့မေးတဲ့အခါတောင်တွင်းမင်းကစာပေကျမ်းဂန်ဖြစ်နေတော့မတွေ့ရှိရပါဘူး။ဇေဒီပထုထူပါအပြတ်အဟောင်းများတော့ဤဒေသမှာနေရာအနှံ့ပြားတည်ရှိပါကြောင်းလျှောက်တင်ပါတယ်။အဲ့ဒီလိုမေးမြန်းပြောဆိုနေကြရင်းကနေတောင်တွင်းမင်းအံ့ဩသွားရတာကတော့အနော်ထားဟာသူ့အားဘုရင်တစ်ပါးအနေနဲ့မင်းခန့်မင်းနာနဲ့ခါစားနေကြတာကိုလက်ဝေရမ်းပြကရုတ်သိမ်းစီပြီးအလုံးသောမင်းညင်းတို့ဟာသူတို့ဘရင်သဘောကိုတိပြီးတဲ့အလျောက်လွတ်လပ်စွာမိမိတို့စိတ်ဆန္ဒအတိုင်းနေကြကုန်ပါလေ။အဲဒီခါမှာအနော်ရဟာလူအလုံးနဲ့မချဘဲလူတွေကလူတစ်ယောက်သွင်းပြန်ဟန်ပန်အတိုင်းအလုံးကိုပြောဆိုဆက်ဆံပါလေ။အနော်ရဟာအဲဒီလိုလေလူတို့နဲ့ရောနှောဆက်ဆံတဲ့အကြောင်းကိုတောင်းနှင်းမင်းဟာယခင်ကလေးကကြားသိခဲ့ရပေမဲ့လေယခုကိုရီမျက်မြင်ကြုံတဲ့အခါမှာရုတ်တရက်အံ့အားပင်သိမိပါလေ။ဒီလိုဘရင်မျိုးရှိပေသေးသကောကျုပ်တို့ဘရင်ကဒီလိုပဲဗျကျန်စစ်သားကတောင်းတင်းမင်းတော်ကိုကပ်ပြီးတီးလို့ပြောပါတယ်လူတွေကိုသူ့လိုပဲဒန်းလူကြီးတို့ထားပြီးဆက်ဆံတတ်တယ်ဘရင်ရဲ့လို့တိတ်ပြီးဟိတ်ကြီးဟန်ကြီးလုံနေတာမဟုတ်ဘူးဒါကြောင့်ပြည်တော်စုကြီးကလူမျိုးအလုံးတသွေးတဲ့သားတွေဖြစ်အောင်စီးယုံနေတဲ့သူ့စေတနာကိုကျုပ်တို့အလုံးယုံကြည်ကြတာပဲကြည့်လေအခုခမည်းမင်းနဲ့ကြားတဲ့အတိုင်းပဲသူ့ပြုတ်မှုပြောဆိုဆက်ဆံမှုနဲ့ဘလောက်ရိုးသားပွင့်လင်းတယ်တောင်းတင်းမင်းဟာဥကောင်းကိုညှိနှိုင်းကျန်စစ်သားရဲ့လက်ကိုစိတ်အားထက်သန်စွာဖြစ်ညက်ခါဤဘီအာယုံကြည်ကိုးစားစွာတစ္ဆာတော်ကိုခံယူကြောင်းဖော်ပြတဲ့သူရှိပါတယ်။အဲဒီနောက်တောင်းတင်းမင်းဟာအနွယ်ထာနဲ့အဖွဲ့သားများအားသူ့ရဲ့နေပြည်တော်အတွင်းလိုက်လံပြသပါတယ်။ထိုခေတ်ထိုအခါကထိုရက်တို့မှာနေထိုင်ကြတဲ့ပြူလူမျိုးတို့ဟာဗကံသားတို့နဲ့ခြားနာကြပါတယ်။ဗကံသားတို့ကကာယပလကြန့်ခိုင်ပြီးစိတ်ကြမ်းကိုကြမ်းရှိကြပါတယ်။ပြူတို့ကပျော့ပြောင်းပြီးယဉ်ကျေးတိမ်မွေးကြပါတယ်။အနွယ်ထာဟာဤဒေသမှာဗုဒ္ဓရဲ့တရားဓမ္မနဲ့ပတ်သက်ပြီးတစုံတစားမှရှာမရလို့ကြားရှိစွာမနေတော့ပါဘူး။တွေ့ရလိမ့်မယ်လို့သူမျှော်လင့်ထားတဲ့တေခိတရားကိုဆက်လက်ဆုံးစင်ပါလေ။တောင်တွင်းမင်းနဲ့ခွဲခွာပြီးမြင်းကုန်းစိတ်ကနေထွက်ခွာလာတဲ့အခါမှာပြည်တော်သားကျွန်းကိုမရောက်မချင်းဂျားမာခီးထောက်မနာတော့ပဲတောက်လျှောက်ဆုံးစင်ပါလေ။လမ်းမှာမင်းညင်းတို့ဟာလှေများဖောင်ရောက်ပေါ်မှာလူစုမိတဲ့အခါထုံးစံတိုင်းသူတို့ရောက်ခဲ့တဲ့ဒေသကကြားခဲ့မြင်ခဲ့ရတာတွေကိုဆွေးနွေးဝေဖန်ကြပါလေ။အနောက်ဘက်ပင်လယ်မှနေလာကြတဲ့ကုန်းတဲ့ခီးတွေတို့ကိုနှောက်ရက်ဖျက်ဆီးခဲ့ကြတယ်ဆိုတဲ့ရက်ခခေါ်ဘလူးများဟာလူပြည်မှာတကယ်ရှိမရှိရှိခဲ့ရင်မြဝကျွန်းပေါ်ကမ်းမြောင်ဒေသမှာသူတို့ရောက်ရင်တွေ့ကြမှာလားတွေ့ရင်အစွဲထက်တဲ့ဘလူးတွေဟာဗကံသားတို့ရဲ့ဓာလန်လက်နက်ကိုခံနိုင်စွမ်းရှိပါမလားတချို့ကစစ်ဦးဘလူးဆိုတဲ့စူစကားရှိတယ်ကျန်းလန်းစွာတိုက်ခိုက်ခဲ့လို့
တက်ဦးကနေစစ်အောင်နိုင်တော်သူများကိုရှုံးသူများကဘလူးလိုကြောက်ရွံ့စွာဆိုတဲ့ချင်းဖြစ်တယ်။တကယ်လို့ဗကန်သားတွေနဲ့တွေ့ဆုံတိုက်ခိုက်ရရင်လည်းကျုပ်တို့ပဲဘလူးလိုပြောခံအောင်မယ်ကိုလူလိုရဲ့လို့စိတ်မှန်တက်ကြွစွာနဲ့ဟာတာနောကပြောသူများကလည်းပြောကြပါတယ်။ကျန်စစ်သားကဂျင်းပြောတာလည်းမဆိုးပါဘူးလို့စိတ်ထဲကနေမှတ်ချက်ချမိပါတယ်။စင်စစ်ဒီလိုဘလူးလိုအခေါ်ခံရတဲ့သူတွေဟာမြမလူမျိုးများမရောက်မီကနေထိုင်သွားကြတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်။ယခုခေတ်ရာဇဝင်ဆရာတို့ကAstro Ascensus တို့ဆိုကြပါတယ်ဒီလူမျိုးတွေဟာသဘင်ကောက်ကောက်ပါယူမောက်မောက်မျက်လုံးပြူးကြဲကြဲနှက်ခမ်းကထူပြီးဖြတ်တာမိမမေဝနာတို့နဲ့အဆက်အနွယ်ပါပဲလို့ကျန်စစ်သားကယူဆမိပါတယ်ဒါအပြင်မင်းကြီးတို့ဟာဘေဒနုမျိုးဟောင်းမှာသူတို့တွေ့မြင်ခဲ့ကြတဲ့ပြူလူမျိုးတွေကိုလည်းအတော်နှိမ်ချပြောဆိုကြကုန်ပါတယ်လူတွေကစိတ်ရောကိုယ်ပါတည်ပြီးပြော့ညံ့နှုတ်နေကြတာပဲသူတို့ပြည်ကိုသူတို့ခုခံကာကွယ်နေတဲ့စွမ်းအားမရှိကြဘူးဒါကြောင့်သူတို့တိုင်းပြည်ပြတ်တာဘာမှအော်စရာမရှိပါဘူးအဲ့ဒါကိုလည်းကျန်စစ်သားသဘောတူပြီးအနော်ရထာနဲ့စကားဆက်မိသဖြင့်ပြောကြတဲ့အခါအနော်ရထာကအေးကိုရင်ပြောတာဟုတ်တယ်သူတို့လိုရင်ကျေးတင်မွေးတဲ့လူမျိုးတွေကိုလက်နဲ့အင်အားနဲ့တိုက်ခိုက်အောင်မြင်ဖို့ရလွယ်ကူပါတယ်သူတို့နေမျိုးတွေကိုလည်းမိရှို့ပြချပြစ်နိုင်ပါတယ်ဒါပေမဲ့သူတို့ပြုစုတည်ဆောက်ထားတဲ့ရင်ကျေးမှုအမှုပညာအတတ်ပညာတွေကိုတော့ဘလို့မှဖျက်ဆီးလို့မရပါဘူးအဲ့ဒီရင်ကျေးမှုပညာရက်တွေကလက်နဲ့တိုက်ခိုက်အောင်မြင်တဲ့သူတွေရဲ့အပေါ်မှာပြန်ပြီးလွှမ်းမိုးသွားမှာပဲစင်စစ်တော့အရှိသဖြင့်တွေးရရင်တကယ်အောင်မြင်မှုကလူတွေရဲ့ယဉ်ကျေးမှုပဲကွကျန်စစ်သားသဘောပေါက်နားလည်သွားကအလွန်ဥမျိုးသွားလျက်ဟုတ်ပါရဲ့အရှင်တိတ်မှန်တာပဲဒီယူဆချက်တွေကိုပြူလူမျိုးတွေပေါ်အထင်သိနေတဲ့ခူကောင်တွေကိုကျွန်တော်ပြန်ပြောပြလိုက်ပါမယ်သူတို့နောက်ထပ်ခရီးတစ်ထောက်ရပ်နားတဲ့နေရာကတော့ပြည်တော်သားကျွန်းမှာဖြစ်ပါတယ်ပြည်တော်သားကျွန်းဟာ AR မြက်လယ်မှာဖြစ်လို့ထိုးစင်ကမြန်မာတို့ရဲ့ပိုင်နက်အဆုံးဖြစ်တဲ့တန်မဒီပနယ်မှာအဆုံးသက်ပါတယ်ပြည်တော်သားကျွန်းရဲ့အောက်မှာတခြားနယ်ပယ်ဒေသဖြစ်ပါတယ်ဒါကြောင့်ပြည်တော်သားကျွန်းဟာမြန်မာပိုင်းနေကြားမှတ်တိုင်းဖြစ်လို့ပြည်ဝင်ပြည်တော်ကိုဒီနေရာမှာစစ်ဆေးဆောင်ကြရပါတယ်အစုံစံလှီအလုံးတို့စိုက်ကြရပါတယ်အနော်ရဟာဒီကျွန်းမှာရှိတဲ့မိမိရဲ့အမှုတော်ထမ်းနေခံကနေပြည်တော်သားကျွန်းအောက်ဖက်တောင်ပိုင်းဒေသမှာနေထိုင်ကြတဲ့ပြူလူမျိုးတို့အကြောင်းကိုကြားသိရပါတယ်ပြူတို့ဟာငင်းငင်းချင်းကိုနှစ်သက်လိုလားတဲ့လူများဖြစ်ပါတယ်အများအပြားလေယာကိုင်းကျွန်းကိုလုတ်ကင်စားတော့ကြပြီးတချို့ကကုန်တယ်များဖြစ်ကြပါတယ်အိုးခွက်လုတ်ချင်းပယံပဒိန်ပပဲတက်တွေနဲ့အသက်မွေးသူများလည်းရှိကြပါတယ်အနော်ရဟာပြည်တော်သားကျွန်းဤပတ်ဝန်းကျင်မှာရှိတဲ့တချို့ပြူကြီးကဲတွေနဲ့တွေ့ရပြီးတောင်ပိုင်းဒေသကိုဆက်လက်သွားရမှာအခက်အခဲရှိနေမှာမဟုတ်ကြောင်းသိရပါတယ်ဘလို့ပဲဖြစ်ပါစေပြည်တော်သားကျွန်းကနေထွက်ခွာကြတဲ့အခါမှာတော့တခြားလူမျိုးတို့ရဲ့နယ်ပယ်ကိုဝင်ရောက်မိပြီဖြစ်လို့သူတို့စိတ်လှုပ်ရှားကြပါတယ်ဘာတွေကိုတွေ့ရကြုံရမလဲလို့စိတ်ဆောကြပါတယ်ဘယင်းအနော်ရဟာကတော့ဗုဒ္ဓတရားဓမ္မကိုတွေ့ရှိရတော့မယ်လို့သူမျှော်လင့်ထားတဲ့တည်ခိတရားမျိုးတော်ကြီးကိုရောက်ရတော့မယ်လို့စိတ်အားထက်သန်လျက်ရှိနေပါတယ်ဒီခေတ္တရာမျိုးကိုဦးတီဗီလာကြတဲ့အခါမင်းချင်းတို့ဟာဒီခေတ္တရာမျိုးအကြောင်းပါဇက်အရာဇဝင်များကိုပြောဆိုကြကုန်ပါတယ်။တကောင်းမျိုးကလည်းဖောင်းနဲ့မျောလာတဲ့မဟာသမဝဆူလာသမဝမျက်မမြင်မင်းသားညီနောင်တို့နှစ်ဦးလမ်းမှာနတ်ဘလူးမှမေရက်ခန့်နဲ့တွေ့လို့နတ်မြက်ဆင်းနဲ့ကုသပေးတာကြောင့်ဆက်ခုနှစ်ကွင်းအလင်းရကြပြီးယခုပြည်မျိုးစိတ်ကန်းဆိုက်ရောက်ကြတဲ့အခါဗီရာကြီးမိတဲ့အပြိုကျော်နဲ့တွေ့ကြလို့နောင်တော်မဟာသမဝနဲ့ချစ်ကြိုက်ကြပါတယ်။ဗီရာကြီးဟာတမင်မကမွေးပြီးရသေးကြီးကကောက်ယူကျွေးမွေးကြီးပြင်းခဲ့ရပါတယ်။ရသေးကြီးရဲ့လက်ညှိုးကနေအထိတ်ထန်နဲ့နှုတ်ထွက်စေပြီးဗီရာကြီးသမီးငယ်ကိုတိုက်ကျွေးခဲ့ရပါတယ်။ဒီနေရာမှာမင်းချင်းတို့အပြင်းပြေအငင်းပွားကြပြန်ပါတယ်။နောက်ပြောင်ကြပြန်ပါတယ်။တမင်မကလူမွေးတယ်ဆိုတော့ဟုတ်နိုင်မှာမလားကွာ။ကိုရဲ့နဲ့ကျမကြီးကတော့ဘဲလေးတွေပေါက်သေးတာပဲ။ဟာအဲ့ဒါကျမရဲ့ဝတ်ကျင်းထဲကိုဘဲဥထည့်ဖောက်တာလေကွာ။အခုလဲတမင်မရဲ့လူဥထည့်ဖောက်တာဖြစ်မှာပေါ့။အားကျန်ကျန်ဖမှန်ကွာဒီတော့တဲ့မှာလူဆိုလို့ရသေးကြီးတပါးလည်းရှိတယ်ဟာကို။အိုးခရုမှာလည်းအဆန်နဲ့အဲရသေးမှာလည်းညံနဲ့ပေါ့ဗျာ။လူမှာလည်းညံနဲ့ပါကွာ။ရသေးလည်းလူမဟုတ်ဘူးလားဗျာခမရလည်း။ကဲကဲထားပါတော့ကွာ။ဒါပေမဲ့ရသေးကြီးရဲ့လက်ညှိုးကနိုးထွက်တယ်ဆိုတာရော။ဒါကတော့လူကြဲကောင်ကိုရှောက်ပြောတာပါဗျာ။တကယ်ကတော့ तू ကအဲ့ဒီသမင်မရဲ့နှုတ်ကိုဆွဲဆွဲညှစ်ပြီးသမီးလေးကိုတိုက်ရတာလေ။ဒါပေမဲ့ရသေးကြီးကတမင်မနှုတ်ကိုဆွဲဆွဲညှစ်နေတယ်ဆိုတော့ဘယ်တင်တော်မလဲ။ဒါကြောင့်ပရိယေစင်ပြီးလက်ညှိုးကနှုတ်ထွက်တယ်လို့ပြောရတာပေါ့။အမှန်ကနှုတ်ညှစ်တာလေလက်ညှိုးနဲ့လက်မကဆွဲပြီးညှစ်တော့လက်ညှိုးပြားကပဲနှုတ်ကကျလာတာမဟုတ်ဘူးလားဗျာ။ဒါကတော့ခမရညှစ်ဘူးလို့သိတာပဲ။အေးဟုတ်တယ်လေကျုပ်တို့အိမ်မှာနှုတ်စားတော့မှရှိတာဟုတ်ဗျ။နှုတ်အန်တဖားပေါက်လောက်ဘူးစည်းကြောင်းနဲ့ဗီဒါယီကိုတစ်နေ့လုံးမျက်စိမှာရည်သွားပြီးခက်ခိုင်းနေတယ်။မိုးချုံမှာပြန်ရောက်တယ်ဆိုတော့ဗီဒါယီကမနှက်စားတမင်ဗမာစားမလဲ။ခမရကြီးတော်ရဲ့အိမ်မှာသွားစားတယ်မဟုတ်ဘူးလား။အိုးကျုပ်ကြီးတော်ရင်လာစားလို့ကတော့တံမွားတော်နဲ့ဘဲတွေ့မလဲကျုပ်နဲ့ရင်ညားနေမှာပေါ့အောင်မယ်ကိုကြီးကဗီဒိုင်းနဲ့များတကယ်လိုချင်နေလို့လားဖះဆူရပါသေးအကိုရဲ့ဒါဖြင့်ရုပ်သေးစင်သွားအခုခေတ်မှာတော့ဗီဒိုင်းကအယုတ်ပဲရှိတော့တယ်ရသေးကြီးကဗီဒိုင်းကိုတနေ့လုံးမျက်စိသွားခိုင်းနေတယ်ဆိုတော့ဘာရွယ်ချက်လဲဗျ
ဒါတော့အချင်းကြီးပဲဗျာသူသမီးအချင်းတည်းအရွယ်ရောက်တော့မျက်စိအစင်းလင်းရှာခိုင်းတာပေါ့သူเจ้าတင်ငန်းနဲ့နေလို့ဘယ်လိုလို့လင်းရမလဲအဲ့ဒါကိုဘေးရကြီးကမစဉ်းစားမိဘူးလားအပြိုလေးပဲဒါမျိုးမစဉ်းစားမိပဲနေပါမလားဗျာဒါကြောင့်မေသူဆိုတဲ့အချင်းကြီးပါလားဘလို့များဆိုလို့တော့မဘီရာရေစိတ်ကနေရိတ်မှာထိုင်ဘူးညိုကိုအသာကိုင်းလို့ညနေတိုင်းရေမှနှစ်တဲ့အလိုရှင်ချစ်သူရဲ့လာပါတော့လီနေပါဗျာကျုပ်လက်ဒီမျက်စိရောက်ရင်ဘေးရာကြီးလိုဟာများတွေ့မလားမသိဘူးအများဆုံးစဉ်းရှာမှာပဲကြိုးစားမောင်းထိတ်ဆုံးမှာရိုက်ခိုင်းရအောင်ကျန်းစစ်သားဟာအနော်ရထားတဲ့အရင်ပြည်မျိုးကိုရောက်အောင်ကြီးတဲ့နဲ့သွားနေကြပါလေပြည်မျိုးတွေကိုဝင်တဲ့အခါစစ်သားများတွေမဟုတ်ကြတော့ဘဲအရက်သားဂုံတွေများဟန်ပန်များဖြစ်ကြပါလေပြည်မျိုးမှာရှိတဲ့ပြူဂုံတွေတို့ဟာကျန်းစစ်သားတို့လူတိုက်အားသူတို့အရက်ကထွက်တဲ့ကုန်ပစ္စည်းများဝယ်ရအောင်လာကြတဲ့အညာကဂုံတွေများလို့ယုံကြည်ကြပါလေကျန်းစစ်သားကပြူစည်းတွေတို့ထံကနေဈေးဝယ်ရင်ပကံပြည်အနော်ရထားပင်ရဲ့ကြီးကျယ်မြင့်မြတ်ကြောင်းပြည်တော်စုနိုင်ငံတော်လူမျိုးအလုံးကိုစည်းရုံးမှုစူးစမ်းနေကြောင်းဗုဒ္ဓဂေါတမရဲ့ဝါဒကိုတက်ဝေယုံကြည်လို့တရားစစ်ဓမ္မအစ်စ်ကိုရှာဖွေဖို့ရာယခုပြည်မျိုးကိုစုံစင်လာနေကြောင်းသတင်းဖြန့်ပါလေ။အဲ့ဒီအချိန်မှာအနော်ရထားရဲ့ရေတပ်ဟာပြည်မျိုးကိုနီးကပ်လာနေပြီဖြစ်ကြောင်းပြည်သူကကြားသိရလို့တိုက်ခိုက်သိမ်းယူရမှာမဟုတ်ဘဲဗုဒ္ဓရဲ့ဓမ္မအစ်စ်ကိုရှာဖွေရန်လာတယ်လို့ကြားသိထားခြင်းအပြင်အနော်ရထားဘရင်မင်းမြတ်ကိုဖူးမြော်ကြည်ညိုဖို့ရန်စိတ်အားတန်နေကြပါလေ။အနော်ရထားဟာပြည်မျိုးစိတ်ကန်းကိုဝင်တဲ့အခါရှေးဦးစွာကျွမ်းကျင်တဲ့လေတော်သားတို့ကပြိုင်လီကလေးများကိုတန်မြန်စွာအပြေးလော်ပြီးလာကြပါလေ။အဲ့ဒီတော့ကနေမြင်မာတဲ့ရွက်တိုင်ကြီးများနဲ့လှေကြီးများကတဘိုးခရာစီမောများတီးမှုပြီးညင်ညောင်းစွာဝင်လာကြပါလေ။ရေတပ်ဘရော်သားတို့ကလှေကြီးတစ်စီးကနေတစ်စီးရွက်တိုင်ကျိုးတို့နဲ့လွှဲပြခြင်းကူးပြခြင်းရေသေးကိုဇောက်ထိုးမောက်ခွန်ခုံပြန်ပြီးရှေကျွန်းနောက်ကျွန်းပစ်ခြင်းများကျွမ်းကျင်စွာပြတတ်ကြတဲ့အခါပြည်လှေစိတ်ကပြူလူမျိုးတို့ဟာမမြင်စဘူးထူးဆန်းအံ့ဩကြကုန်ပါလေ။အဲ့ဒီလိုမြစ်ထဲကရှုခင်းကိုကမ်းလုံးညွတ်များလာရောက်ကြည့်ရှုနေကြစဉ်မှာပထမပိုင်းမှာကုံတယ်လို့ထင်ခဲ့တဲ့ကျန်းစစ်သားတို့လူစုကပြောင်းလဲတောက်ပနေတဲ့စစ်ဝတ္တစားအစုံနဲ့မြင်းများကိုစီးကြကသူတို့ဘရင်အားလာရောက်ကြိုးဆိုကြတာကိုမြင်တော့မှပိုမိုအံ့အားတင်ကုန်ကြပါလေ။ဗကန်စစ်တီတော်တို့ဟာရှေးဦးကလေးကကြိုတင်ရောက်နေနေကြသည်တကား။ကျန်းစစ်သားဟာသူစုံစမ်းသိရှိခဲ့ရသမျှဒီရက်ဒေသကပြူလူမျိုးများအကြောင်းကိုအနော်ရထားအားပြောကြပါလေ။ဒီခေတ်ရမျိုးတော်ဟောင်းဟာပြည်မျိုးမြေကန်းကနေခီးတိုင်အနေငယ်ဝေးပြီးမြင်းနဲ့ခီးနေရင်အချိန်အနေငယ်တွင်ရောက်ရှိနိုင်ကြောင်းဒီခေတ္တရာဟာဘေဒနုမျိုးကဲ့သို့ပဲအနောက်ဘက်မှာမြင့်အရှိဘက်မှာကုန်းမြင့်လွင်မြင့်ကိုကြောတော်နောက်ခံပြုပြီးတိဆောက်ထားကြောင်းတင်ပြပါရစေ။အခုလိုဘုဒ္ဓတရားစီရင်ဗီဒီယိုတွေကိုအစ်စ်တင်လိုက်ကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတောင်းဆိုရစီခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။